ပါရှင်ဒီနေ့ Mary ရေပွဲလေးကိုအချိန်ပြီးတော့လာပြီးတော့အားလုံးဝကျေးဇူးတင်ပါရှင်အာဒီနေ့ Mary တခြင်းနေအများကြီးဆိုသွားမှာပါအာကျေးဇူးတင်ပါတယ်We got a man who got my life